တပတ်နဲ့တပတ်ရှင်ပြန်ကြပြီဆိုတယ်ဟာအနိုင်ရှိမယ်အရှုံးရှိမယ်တရားတဲ့နီးနဲ့ပဲနိုင်နိုင်မတရားတဲ့နီးနဲ့ပဲနိုင်နိုင်အားလုံးကအနိုင်ရဖို့ကြိုးစားကြတာပဲလေအဓိကအဲ့ဒီကြုံလာတဲ့အရှုံးကိုခံနိုင်ရှိဖို့ပဲလိုတာတို့ပြင်လာတယ်ပဲတခြားသူတို့ပြောထုတ်တာ
种没什么，都往里面去。